ဒီနေ့ညတော့ရှားကဲမျိုးပေါ့နော်မဟာဗောဓိသုံးလူအထောစေတီတော်မြတ်ကြီးရဲ့ဗုဒ္ဓဘုဇနီယပွဲတော်ဖြစ်ပါတယ်ကျွန်တော်များဇလုံးစိန်လာကြမြန်မာဆိုင်ဝိုင်းနဲ့ကဘော်တီဂီတာအဖွဲ့ဒီမှာဒါဒေသရှင်မေသူမဆန္ဒထရီပါဝင်လေးရပေါ့နော်ဒီညရှားကဲဈေးကြီးရဲ့ဘေးမှာကျွန်တော်တို့ဒါဖျော်ဖြေဖို့အတွက်အသင့်ဖြစ်နေပါပြီเนาะဒါရှားကဲဈေးဖြစ်ပါတယ်ဒီဘက်မှာဆိုရင်တော့ဒါတရားဖြစ်တယ်ဗျရှားကဲမျိုးရဲ့အဝင်တရားပေါ့နော်ဒါမို့အနီးရတကယ်ချင်းနေအားလုံးကျွန်တော်တို့ဖွဲ့ဦးဒါလာရောက်ပြီးတော့အားပေးဖို့ဖိတ်ခေါ်ပါတယ်။မာတော့အဖွဲ့ပြင်ဆင်ပြီးပြီပေါ့ဗျာเนาะပြင်ဆင်ပြီးပါပြီဟိုဒါကျွန်တော်ဒါဒီစကူတချမ်းသားတော့ပြင်တော့ဆင်တော့ပေါ့เนาะကျွန်တော်ညီလေးတွေတောင်းတောင်းစီကြီးတာဒီလိုမြတ်ကြီးကတော့အင်မတန်ကိုခမ်းနားတယ်ဗျာเนาะကျွန်တော်ပြပေးမယ် Hello ဝါအေးသွားတာပဲထဲထဲမှာကဲတော့အေးကြပါလေဗျာဒါတွေတော့မိုက်တကယ်ရှင်းလက်ရတယ်ရှင်းလက်ရတယ်ဟိုမှယခုဘိတုကလက်ရတယ်ရှင်းဘိတုကလက်ရနဲ့ပေါင်းဆက်ထားတာပေါ့နော်တကယ်ဟိုအမြင်ဆန်းပြီးတော့ခံရပါတယ်ကျွန်တော်တို့အဆင်နေပြီးတော့ညီလေးအာကာတို့နိုင်ကြီးတို့တွေအဆင်ပေးနေကြတယ်ညမလို့ချင်းလားမလို့ချင်းကိုရုပ်ပေးကွာဒီဘက်မှာတော့ဒါဇေဒီတော်ပေါ့သာသနာတော်နှစ်2569လူတော်ကဘောဓတက္ကတိ1382ခုနှစ်ဘဂဝလာတန်လေးရက်ခရစ်နှစ်19ရက်နလ2026အင်္ဂါနေ့မင်္ဂလာခါတော်ချိန်လူတော်မင်္ဂလာပွဲတော်ကြီးရမဟာဗောဓိသုံးလူအထောစေတီတော်ဗုဒ္ဓဘိဓိကအနိကဇာတင်ပူဇော်ဝေအလှရည်သက်ချအခမ်းအနားပြုကြပါပါယာယီကျမ်းကကြီးတုံပြောပြုရှားခဲ့ပြီမဟာကင်စီကသဇောင်းတော်ကြီးပရဝံတွင်၌မဟာဗောဓိသုံးလူအထိစေတီတော်မြတ်ကြီးစရုထအကျင့်မြောက်ဗုဒ္ဓဘိဓိကအနိကဇာတင်ပူဇော်ပွဲဘုရားမှုရှိသောသံဃာတော်ရှင်သူမြတ်တော်ပြည့်ဖိတ်၍စွမ်းနှင့်တကွပစ္စည်းလေးပါးထူထမ်းခြင်းခொရသားသမီးများမှလူကောင်းမှုအဆုစုတို့ကိုရည်တဲ့တွန်ချမြတ်တတ်ပြီးဝီယာ၌ဘဝလောင်တန္တရာဝေအမတဆောင်ပြန်လကြရာဒိဋ္ဌာမချူလေနိဗ္ဗာန်သို့အကူကူးရအောင်အပ္ပါစီစီတတ်တွေ့တော်မူကြပါ